ဟုတ်ကဲ့9ညဆိုတော့ကျွန်တော်ဒီ2008ခု12လပိုင်း30ရက်2045မိနစ်မှာကျွန်တော်တို့ကမြန်မာနိုင်ငံဒီအလွတ်တော်ရှိမှာကျွန်တော်ဆန္ဒပြတဲ့အတွက်ကျွန်တော်တို့အားလုံးရဲဘော်ရဲမိတွေ6ယောက်ပေါ့ဗျာကျွန်တော်ဆိုတာဟိုဝင်းမြောင်ကိုဘဲပြုတ်ပေါ့နော်ကျွန်တော်ပြောဟိုဒေါ်တထက်ဦးဝေအဒေါ်တထက်ဦးဝေနော်ကိုထွန်းထွန်းဝင်းပေါ့နော်အဲ့3ယောက်ကရဲဘော်9ညနဲ့အင်းစိန်နဲ့မှာကျွန်တော်တို့ကဒီအင်းစိန်ဘူးရမှာပဲဗျာဟုတ်ထောင်ငါးနှစ်ကကြာခဲ့ရတာလေသူတို့ပြောတဲ့ရေးပေါ်ငါးညဆိုတာရေးပေါ်ငါးညအပြည့်ရောချတာမဟုတ်ဘူးဗျာနော်ရေးပေါ်ငါးညဆိုတော့ခုနှစ်နှစ်ရှိတယ်အဲကျွန်တော်တို့ငါးနှစ်ချတယ်ပေါ့ကျန်တဲ့6ယောက်ကတော့ဒီဟောဗျာ10တန်းတက်နေတဲ့ကလေးတွေပေါ့ဒါလေးတော့ကျွန်တော်ရမိုင်းတစ်ပတ်အင်းစိန်ထဲမှာထင်းထင်းခံနေရတယ်ပေါ့ရမိုင်းတစ်ပတ်ပြည့်တဲ့အချိန်မှဒီကလေးတွေကိုလွှတ်ပေးလိုက်တယ်6ယောက်ပေါ့အဲဒီရေးပေါ်ငါးညနဲ့ငါးနှစ်ချတာကျွန်တော်ရဒီမထက်တဲ့ဦးဝေရကိုထွန်းထွန်းဝင်ပေါ့နော်ကျွန်တော်ဒီအစံကကစံနာပြတာဒီရန်ကုန်အင်းစိန်ထဲမှာမဟုတ်ဘူးဗျအင်းစိန်ထဲမှာဒီ3လကျော်တဲ့အချိန်4လပြည့်ပြည့်လောက်မှာကျွန်တော်ထောင်ကြပြီးတော့ဒီစကိုင်းတိုင်းဒေတာကြီးခန်းကြီးအချင်းထောင်ကိုဟာကျွန်တော်ပို့တာပေါ့နော်ကျွန်တော်ဆိုရင်ကျွန်တော်တို့အမှုလွဲ3000လောက်မဟုတ်ဘူးဗျဒီဆီယာမမထက်တဲ့ဦးဝေဆိုတာဘယ်ထောင်ရောက်သွားမှန်းကျွန်တော်မသိဘူးကိုထွန်းထွန်းဝင်ဆိုတာလည်းဘယ်ထောင်ရောက်သွားမှန်းကျွန်တော်မသိဘူးကျွန်တော်ကဒီခန်းကြီးအချင်းထောင်ကိုကျွန်တော်ရောက်သွားတယ်ဟုတ်ပါတော့ခန်းဒီမျိုးကနေပြီးတော့3မိုင်နဲ့4ဖာလုံးပြီးတယ်ဒီခန်းဒီအချင်းထောင်ကျွန်တော်ရောက်ပါတယ်ခန်းဒီချင်းထောင်မှာရောက်တော့ဒီဘာပေါ်29ရက်6လပိုင်း2011ခုပေါ့ဗျာနော်အဲ့မှာကျွန်တော်ကမြန်မာနိုင်ငံတော်နိုင်ငံတော်သမ္မတကြီးဦးသိန်းစိန်ရှိကျွန်တော်စာတင်နေဗျထောင်မိုင်ဦးမင်းမော်ပေါ့နော်3ပွင့်နဲ့ဆိုတော့ဒီအရာခံရေဟောပေါ့တောင်းခံအရာရှိပေါ့ဗျာထောင်မိုင်ဦးမင်းမော်ကိုကျွန်တော်ခေါ်ပြီးတော့29ရက်6လ2011ခုနှစ်ဒိတ်နဲ့ကျွန်တော်ကဒီစာတင်နေတင်ရတဲ့အကြောင်းရင်းကဘာကြောင့်တင်ရတာလဲဘာအချက်တွေလဲဆိုတော့နံပါတ်1ယုံကြည်ချက်ကြောင့်အချင်းချခံနေရတဲ့သူတွေကိုအများဆုံးပြန်လုပ်ပေးရန်နံပါတ်2ပြည်တွင်းငင်းငင်းကြီးကိုအကောင့်ထဲပေါ်ဆောင်ပေးရန်ဆိုပြီးတော့ထိရောက်စွာအကောင့်ထဲပေါ်ဆောင်ပေးရန်ဆိုပြီးကျွန်တော်မြန်မာနိုင်ငံတော်နိုင်ငံတော်သမ္မတဦးသိန်းစိန်ရှိကိုကျွန်တော်စာတင်တယ်စာတင်တော့ကျွန်တော်9ရက်တိတိပေါ်ကနော်ကျွန်တော်စောင့်မယ်လို့ကျွန်တော်ပြောတယ်စာထဲမှာလည်းပါတယ်လိုအပ်လို့ရှိရင်ကျွန်တော်ရေးပါမတော့တော့ဘောနော်ဒီနှစ်ချက်ကိုမှလုတ်ပင်းလုတ်ပင်းမလုတ်ပင်းလို့ရှိရင်ကျွန်တော်ဒီအစံခံဆန္ဒပြမယ်တကယ်လို့နောက်ထပ်လုံးဝလိုအပ်လာပြီဆိုလို့ရှိရင်ကျွန်တော်ဒီရေးပါမတော့တော့ဘူးလို့ကျွန်တော်စာထဲမှာထည့်ရည်ဗျအဲအဲ့အချိန်မှာဒီထောင်ခံရရှိထောင်မိုင်ဦးမင်းမော်ကျွန်တော်ဘာပြောလဲဆိုတော့ကိုပဲပြုတ်ပေါ့နော်ခင်ဗျားကျွန်တော်ရဲ့လက်အောက်ထဲမှာဒီခန်းကြီးအချင်းထောင်ထဲမှာနိုင်ငံကြီးလို့လို့မရဘူးလို့ပြောကျွန်တော်ချင်းချောက်နေပေါ့ဒါပေမဲ့ကျွန်တော်သူ့ရှင်းပြရတယ်ဗျဟိုခင်ဗျားတို့ကျွန်တော်တိုက်ခိုက်တာမဟုတ်ဘူးနော်နိုင်ငံမှာအဲ့အချိန်အဲ့ခါပေါ့ဗျာနော်နိုင်ငံမှာတကယ်လိုအပ်နေတဲ့ဥစ္စာပါလေပြည်တွင်းငင်းချင်းကြီးပဲပြည်တွင်းငင်းချင်းကြီးနဲ့ဒီနိုင်ငံကြီးသမားတွေအားလုံးကိုအမြဲတမ်းပြန်လုပ်ပေးရမယ်ပြည်တွင်းငင်းချင်းကြီးကတကယ်လိုအပ်နေတယ်ပေါ့နော်ဒါကြောင့်ကျွန်တော်စာတင်နေပေါ့စာတင်ပြီးတော့ဒီ29ရက်6လပိုင်း2012ခုနှစ်မှာကျွန်တော်စာတင်တော့9ရက်ကျွန်တော်စောင့်လိုက်တာ6ရက်10လ2012ခုနှစ်မှာကျွန်တော်ပြန်ပြီးတော့အကြောင်းမကြောက်ဘူးသူတို့ဘလို့အကြောင်းကြားလဲစကိုင်းတိုင်းဒေသကြီးရဲ့ဟိုဟာညှို့မှုဦးတန်းစိုးပေါ့ဦးတန်းစိုးကပြောတယ်သူတို့စုံကြီးပွဲတော်ရှိတယ်ပေါ့နေပြီးတော့မှာသူတို့ထောင်ပေါ်ကထောင်ညှို့မှုတွေစုံကြီးပွဲတော်ရှိတယ်ဟလာဟိုခဏကျွန်တော်ခဏတော့စောင့်ပေးပါပါနော်ဒီလာထဲမှာဘဲပြောမင်းတောင်းတဲ့အချက်တစ်ချက်ကိုငါတို့လုပ်ပေးပါမယ်လို့သူကအဲ့လိုပြောလေဗျာဒါပေမဲ့ကျွန်တော်အယုံကြည်မရှိဘူးဗျာဘာလို့အယုံကြည်မရှိလဲဆိုတော့ဒီမြန်မာနိုင်ငံမှာကျွန်တော်ကတခါလေးပြောလိုက်တယ်မြန်မာနိုင်ငံမှာအခုဟိုလွတ်ငင်းမြန်မာနိုင်ငံမှာအခုပြောနေလွတ်ငင်းချမ်းသာပါနော်အခုစသည်ဖြင့်ကလွတ်လာတယ်နော်ဟလာထက်ထအိုးဝေစုစုနွေဥစားကနာနော်ဒါလေးပေါ့နော်ထောင်တီးတီးကနေလွတ်လာတယ်ဒါလွတ်ငင်းချမ်းသာမဟုတ်ဘူးနော်မြန်မာနိုင်ငံအခုအုပ်ချုပ်နေသမ္မတကြီးဦးသိန်းစိန်စေတနာကောင်းလို့လွတ်ပေးတယ်လို့ကျွန်တော်မထင်ဘူးဗျဘာလို့ကျွန်တော်မထင်ဘူးလဲဆိုတော့ဒါကမြန်မာနိုင်ငံကိုစပော့ရိုက်သွားတာလူရွေးပြီးတော့လွတ်သွားတာနော်စသည်ဖြင့်ပေါ့ဗျာ9နှစ်ပါမယ်10နှစ်ခွဲပါမယ်15နှစ်ပါမယ်50နှစ်4နှစ်ပါမယ်ပေါ့ဗျာနော်ဟိုကျန်တဲ့ကြောင်းသားတွေမလွတ်ဘူးကျန်တဲ့လူဟိုပါပေါ့အဖွဲ့စည်းအားလုံးတွေမလွတ်ဘူးဗျာနော်မလွတ်တဲ့အတွက်မျိုးကျွန်တော်ကမထွက်ဘူးလို့ကျွန်တော်ပြောတယ်ကျွန်တော်ဒီ6ဟို6ရက်10လ2011ခုနှစ်မှာကျွန်တော်အစာငတ်ခံဆန္ဒပြတယ်ဗျာခန်းဒီအချင်းထောင်ထဲမှာပဲအစာငတ်ခံဆန္ဒပြတော့ဒီမဆုစုနေရထောက်ခံတယ်ပေါ့နော်မျိုးသမီးဆောင်ကနေပြီးတော့အကျမအဲ့ဟိုကိုဝင်းမြင့်မောင်ကိုကိုပဲပြုတ်ကိုကျမထောက်ခံတယ်နော်ဟိုဟာသူကထောက်ခံတယ်ကျွန်တော်ပြတယ်လေးရက်နေတဲ့အချိန်မှာကျွန်တော်တော်တော်လေးပေါ့ဗျာနော်ဟိုကျွန်တော်ကျန်းမာရေးမကောင်းဘူးဗျသွေးတို့အစာအိမ်အသေးအောင်တော့ကျွန်တော်မှာယောဂါရှိတယ်လေးရက်နေတဲ့အချိန်မှာကျွန်တော်ခေါင်းတွေမူးလာတယ်ဟိုလူကပြစ်မလဲဘူးတမင်ပဲဘဲပေါ့နော်အဲ့တော့ဟိုဘက်ကနေပြီးတော့အဲ့မဆူဆူနေရနေပြီးကျွန်မမောင်ကိုဆေးသွင်းပေးပါပေါ့ဆေးမသွင်းပေးရင်သူပါအစာခန့်ဆန္ဒပြမယ်ဆိုတော့အကျတော်လောက်ပြီနော်ဒီလောက်ဆိုလို့ရှင်ကမြန်မာနိုင်ငံအချင်းသားတွေပြန်လွတ်လောက်တယ်လို့ကျွန်တော်ထင်တော့လေးရက်နဲ့ကျွန်တော်ဟန်ကဖြတ်လိုက်ပြီပေါ့နော်ဖြတ်လိုက်တဲ့နေ့ကကမ္ဘာလူခွင့်ရင်းဖြစ်နေတယ်ဗျာ10ရက်10လ2011ခုဖြစ်နေတာပေါ့နော်အဲ့10ရက်10လ2011ခုဆို17ရက်နေ့မှာကျွန်တော်ဈေးနှလုံးသွင်းနေဗျာကြောသေးနဲ့အားသေးပေါ့ကျွန်တော်နှလုံးသွင်းပေးပြီးတဲ့အချိန်မှာ SP တွေစာဖတ်တွေရောက်လာတယ်ဟိုကျွန်တော်ရဲ့ကိုရီးယားဇဝင်ပေါ့နော်ကျွန်တော်ရဲ့ကိုရီးယားဇဝင်သူတို့မှတ်တမ်းတင်တယ်ကျူးစုသွားတယ်ပေါ့အဲ12ရက်နေ့မှာကျွန်တော်တို့နိုင်ငံတော်ဆိုပြီးတော့လာပြင်းနေကြတယ်ဗျမြန်မာလူဆိုရင်တော့နော်ဟာဟိုလွတ်ပေးလိုက်တယ်ပေါ့ဗျာလွတ်တဲ့အချိန်မှာကြံနေကျွန်တော်တို့ခန်းထဲမှာနိုင်ငံရေးသမား16ယောက်ရှိတယ်ဗျအမျိုးသမီး2ယောက်အမျိုးသား14ယောက်ကျွန်တော်ပါဝင်ပေါ့နော်6
6 ယောက်လွတ်ပေးလိုက်တယ်အမျိုးသမီး1ယောက်အမျိုးသား9ယောက်6ယောက်လွတ်ပေးတယ်အဲ့ဒီမှာအမျိုးသမီး1ယောက်နဲ့အမျိုးသား4ယောက်ကို7နိုင်ခွဲ9နိုင်လောက်မှာသူတို့ထောင်ထဲကနေအခုခေါ်ထုတ်သွားတယ်ပေါ့နော်ကျွန်တော်ထုတ်လို့မရဘူးအကျွန်တော်ကမဟုတ်ဘူးဟိုမြန်မာနိုင်ငံတော်နိုင်ငံတော်သမလားဦးသိန်းစင်ကျွန်တော်တောင်းဆိုတာဒါမဟုတ်ဘူးကျွန်တော်ငင်းတယ်ဟိုဒါမှဒီမြန်မာနိုင်ငံကို support ရိုက်မယ်ဒါလောက်လေးပဲလွတ်ပေးမယ်ဆိုလို့ရှိရင်ကျွန်တော်ထောင်ထဲကနေမထွက်နိုင်ဘူးအဲ့ကျွန်တော်ကြိုက်လို့လုံနိုင်တယ်။ခင်ဗျားတို့အဲ့ဒါမြန်မာနိုင်ငံတော်ကိုကျွန်တော်ကတစ္ဆာဖောက်မှုနဲ့ထက်ပြီးတရားစွဲမှုဆိုပေးတယ်မှာထက်ဆိုကျွန်တော်ခံဖို့အဆင်ပြေမယ်။ဟိုဘယ်လိုခေါ်မလဲ။စော်ကားတယ်မော်ကားတယ်ဆိုရင်124ကာကြီးပုံမှန်ပြန်နိုင်ငံတော်အကြီးအကျယ်ပြန်မှုနဲ့ကျွန်တော်ကိုဟာဟိုဝန်တူဖို့ကတ်လို့ရသေးတယ်။အဲ့120ထက်ချလို့ရသေးလို့ကျွန်တော်စိန်ခေါ်တယ်ပေါ့နော်။ဒါပေမဲ့ကျွန်တော်မလုပ်ဘူးဗျ။လာပါပေါ့ကျွန်တော်ချော့ပြီးတော့ထောင်အာနာပိုင်းနေဒီ6ယောက်10ယောက်လောက်ရှိနေကြတို့ကျွန်တော်ခေါ်ထုတ်တယ်အတင်းအားမှာကျွန်တော်ဆွဲလိုက်ရတာတော့မလုပ်ဘူးပေါ့နော်နောက်ကျွန်တော်မထွက်ဘူးဆိုတော့ဒီခန်းခန်းလေးမျိုးမှာရှိတယ်ခန်းလေးမျိုးကခန်းလေးထောင်ကနေပြီးတော့တောလေးကနေပြီးတော့3မိုင်4ဖာလုံးသွားလို့ရှိရင်ခန်းလေးမျိုးကိုရောက်ပြီဗျတို့ဆိုင်ကယ်တွေနဲ့သွားတယ်ဟော်ကီတော်ကီတွေနဲ့လှမ်းပြီးတော့ဆက်သွေးတယ်ဟို SP စားဖားရေးရောက်လာတယ်ဗျဟိုရဲဆိုတာမြို့နယ်မှုဗျမြို့နယ်မှုတွေရောက်လာတယ်နောက်ဟို SP ဆိုရင်အကောင့်ကြီးကြီးတွေပေါ့တို့ကတော့ယူနီဖောင်းဝင်မထားဘူးမာဖီတွေနဲ့ဆိုတော့ကျွန်တော်ဘယ်အစင်တန်းရှိတယ်ဆိုတော့ကျွန်တော်မသိဘူးဆိုတော့ကျွန်တော်ကိုညီလေးကလာပါပေါ့နော်ဟိုငါကကိုပဲပြောကလာပါပေါ့ဟွာညီလေးထွက်ပါပါကျွန်တော်မထွက်နိုင်ဘူးခဏကြိုက်တယ်လို့လုံနိုင်တယ်ပေါ့နော်ကျွန်တော်တစ်ချက်ထိုးတော့ကြမှာကျွန်တော်ဒီလက်မောင်းကဆွဲပြီးတော့ပေါ့နော်ကျွန်တော်ရဲ့ပစ္စည်းဝယ်ရဝဆာလေးတွေကျွန်တော်ဝိုင်းဝဲတင်းတက်ပြီးကျွန်တော်အတင်းဆွဲထိုးတယ်ပေါ့အဲ့ရနေပြီးကျွန်တော်အပြာဝန်းဆက်နဲ့ထွက်လာတယ်ကြာကျွန်တော်တော့ဒီခန်းကြီးမျိုးပေါ်ကိုရောက်တယ်ဆိုပါတော့ပေါ့နော်ခန်းကြီးမျိုးပေါ်ကိုရောက်တော့သူတို့ဇေယိတ်ကကျွန်တော်ထောင်အလွတ်တော့တထောင်လေးပို့လာကြာကျွန်တော်တို့အမှုတွေတွေမှမဟုတ်ဘူးမြန်မာနိုင်ငံမှာဒီနိုင်ငံရေးသမားတွေအားလုံးကိုသူတို့မတော်မတရားပုံမှန်တွေတက်တယ်မတော်မတရားနော်လုတ်လို့ကျွန်တော်တို့ထောင်ချခြင်းခံခဲ့ရတဲ့နိုင်ငံရေးမှာနေနေတန်းဆိုတာဘယ်နိုင်ငံရေးတမမှမပါဘူးနေနေတာမပါတဲ့အတွက်မို့သူတို့မြန်မာနိုင်ငံမှာထောင်40ကျော်ရှိတဲ့အဲဒီမှာဟောပါနော်ထောင်ပေါက်စီတွေအားလုံးကိုနိုင်ငံရေးတမတွေပုံရင်းခံခဲ့ရတယ်ပို့တော့သူတို့ရထားတွေကားတွေဟလာအကုန်းလန်းတွေရေလန်းတွေပေါ့ဗျာနော်လေလန်းတွေနဲ့ပို့ရတယ်ပို့တော့အဟုတ်ကြီးပဲဗျာဒီနိုင်ငံရေးတမတွေလွတ်လာတဲ့အချိန်မှာကိုပတ်စံနဲ့ကိုပြန်လာတာတော့ဗျာမြန်မာနိုင်ငံမှာအရန်ရိုင်းနေလို့ကျွန်တော်ထင်တယ်မြန်မာနိုင်ငံဦးသိန်းစုံကျွန်တော်တေဝင်လည်းပြောနေတယ်အရင်ရိုင်းနေအရင်စုပ်ပဲ့လို့ကျွန်တော်ထင်တယ်အမြန်မာနိုင်ငံမှာဒီခန်းလေးထောင်ကနေပြီးကျွန်တော်ထွက်လာတယ်ဟိုအပြာဝန်းဆန်းနဲ့ထွက်လာတယ်ခန်းလေးမျိုးပေါ်ကျွန်တော်၄ရက်တည်တည်ဗျာဟိုနော်အဲ့နာမည်တွေကိုကျွန်တော်ပြောပြမယ်နော်ဟာကျွန်တော်မတ်ဆုစုလူနော်နော်နော်မန္တလေးကဆိုရင်နိုင်ငံတော်ဦးငင်းမောင်ရန်ကုန်ကဆိုလို့ရှိရင်အန်ဒီရီကဆိုလို့ရှိရင်ပကြီးဦးမောင်စေနောက်ဒီရွှေပြည်သားမြို့နယ်ကဆိုလို့ရှိရင်ကိုမျိုးမင်းဝေစမ်းကြောင်းကဆိုရင်ဘာကတာခေါင်းဆောင်2017မှာဘာကတာရဲ့ခေါင်းဆောင်ဖြစ်တယ်ကိုထင်အောင်ပေါ့ဗျာနော်ဟာကျွန်တော်ဆိုရင်ဝင်းမြင့်မောင်ပေါ်ပဲလို့ဒီ6ရောက်လွတ်လာတာဗျာအော်ဒီတော့ဟိုခန်းဒီထောင်းနေလွတ်လာတယ်ဒီမှာခန်းဒီမြို့ပေါ်မှာကျွန်တော်၄ရက်တိတိအပြာဝန်းဆက်နေကျွန်တော်၃ရက်ရှောက်သွားတယ်ခန်းဒီမြို့ပေါ်မှာကျွန်တော်နောက်မှာဟိုအနှောက်ရှက်တော့မရှိဘူးရဲတွေရှောက်ပြီးတော့လိုက်တယ်ပေါ့ဗျာနော်နောက်တော့ဒီ၄ရက်မြောက်တဲ့နေ့မှာပဲကျွန်တော်ဒီခန်းဒီမြို့ပေါ်မှာအပြာဝန်းဆက်နေကျွန်တော်တောင်းဆိုထားတဲ့ယုံကြည်ချက်ကြောင့်အကျဉ်းချခံနေရတဲ့လူတွေတို့တော့နိုင်ငံရေးသမားတွေပေါ့ဗျာနောက်တစ်ချက်ကပြည်တွင်းငြိမ်းချမ်းရေးကိုအထူးရောက်စွာအကောင့်ထဲပေါ်ဆောင်ပေးပါလို့ကျွန်တော်တောင်းဆိုပြီးဆန္ဒပြခဲ့ရတာဆန္ဒပြပြီးကျွန်တော်တို့၄ရက်နေတော့လေရင်ကို9,800ကိုပတ်စံနဲ့ကိုပေးပြီးတော့ရန်ကုန်မင်္ဂလာတုံးလေးစိတ်ကိုကိုပါနဲ့ကိုပြန်လာရတယ်ဗျာနော်အဲဒီရန်ကုန်ကိုရောက်တဲ့အချိန်မှာထုံလေးလကောင်းပေါ့ဗျာနော်ကျွန်တော်တို့ဆိုတာတနေ့လုံးမှတနေ့စားရတာဗျာနော်ဟိုကျွန်တော်ဆိုရင်ခင်ရမျိုးနေမှာဟလာကျွန်တော်ဆိုရင်ဒီဟိုခန်းလေးထောင်ထဲမှာမှတ်ဖြားအကျဉ်း20တောင်မိခဲ့တာဗျာမဖျားအချိန်20မိခဲ့တယ်ကျွန်တော်မိသားစုကပြေလေတဲ့မိသားစုမဟုတ်ဘူးလေအဲကျွန်တော်ဆိုရင်17လတည်တည်အာဟာရတွေကျွန်တော်ပြတ်ခဲ့ခြင်းကျွန်တော်ခံခဲ့ရတယ်ပေါ့နော်အဲကျွန်တော်ရဲ့ဒီဥပဒေရုပ်ကိုပဲကြည့်ဟဲ့လားနော်ဟိုအာဟာရမပြတ်ဘူးပြတ်တယ်ဆိုတာကသိတဲ့အတိုင်းပဲလေမြန်မာနိုင်ငံကဘယ်ထောင်ကအဆိုးဆုံးလဲဆိုတာဒီကဘာလဲသိတယ်ဗျမြန်မာလည်းသိတယ်ခန်းလေးထောင်ဆိုတာအရင်ဆိုးရပါတယ်မဖျားဒေတာကြီးဘူးဗျအခုဒီအပြောင်းကမင်းကိုဟိုဘယ်ရီဆက်လို့တောင်းလို့ရည်ရထားတယ်ပြီးတော့အခုရရှေ့ဆက်သွားမယ်အဲ့လေဟိုလုပ်ငန်းစဉ်တွေရှိရင်လည်းပြောပြပေးပါဟုတ်ကဲ့ဒီကျွန်တော်အပြာကမ်ပိန်းဆိုတာတော့ဟိုမြန်မာနိုင်ငံကြီးလောကမှာပြောရမယ်ဆိုရင်ပေါ့နော်ဒီမြန်မာနိုင်ငံထဲမှာဒီမြန်မာနိုင်ငံဒီ140ကျော်ထဲမှာနိုင်ငံရေးသမားတွေရှိသေးတယ်လေဟုတ်ကဲ့ဒီမြန်မာနိုင်ငံမှာဒီအပြာကမ်ပိန်းဆိုတာကဟိုကျွန်တော်ထောင်ကထွက်လာမှဒီအပြာခံမင်းကိုစိတ်ဝင်စားပြီးတော့လုပ်တာမဟုတ်ဘူးလေ။ထောင်ထဲမှာဒီ29ရက်ကုလ29ခုနေ့မှာကျွန်တော်တောင်းဆိုထားပြီးတော့အစာနာခံဆန္ဒပြခဲ့ရတာကျွန်တော်ကနှစ်ချက်တောင်းဆိုထားတာ။နံပါတ်1ကဒီဟိုနိုင်ငံရေးသမားတွေကိုအများဆုံးပြန်လှုပ်ပေးရမယ်။နံပါတ်2ကပြည်ပငင်းငယ်ကိုထိရောက်စွာအကောင့်ထဲပေါ်ဆောင်ပေးရမယ်လို့ကျွန်တော်နိုင်ငံတော်သမ္မတဦးသိန်းစင်ကိုကျွန်တော်စာတင်ထားတာဗျာ။စာတင်ထားတော့ကျွန်တော်ထောင်ကဒီနေ့အချိန်ထိကျွန်တော်ကိုကျွန်တော်ထောင်ကလွတ်လာတယ်လို့မတတ်မှတ်သေးဘူးဗျာ။ကျွန်တော်အပြာဝဆက်ဟိုနိုင်ငံရေးသမားတွေထောင်ထဲမှာကျွန်တော်ပေတဲ့အထိရှိနေကျွန်တော်ပေတဲ့အထိကျွန်တော်ဒီအပေါ်ပြအောက်ပြထ
ောင်းပုံစံနဲ့ပဲကျွန်တော်နေဖို့ကျွန်တော်ဆုံးဖြတ်ထားတယ်ဟုတ်လားဟိုကျွန်တော်လိုအပ်မယ်ဆိုလို့ရှိရင်ပေါ့ဗျာနော်ဟိုရှစ်ဆက်ပြီးတော့ဒီနိုင်ငံသမားတွေကိုပြင်ရအောင်ကျွန်တော်ဘယ်လောက်ထိဆန်းဆန်းနဲ့မှလုပ်ပေးရမလဲဘယ်လောက်ထိကျွန်တော်ကြိုးစားရမလဲဆိုတာထောင်အားထွက်လာတဲ့အချိန်ကနေပြီးတော့ဒီနေ့အချိန်ဒီကျွန်တော်ကိုကျွန်တော်စဉ်းစားနေတယ်ပေါ့နော်ကျွန်တော်ဘယ်လောက်ထိလုပ်ပေးနိုင်လဲပေါ့နော်အပြာဝန်ဆက်ကတော့ကျွန်တော်အိမ်မာနေတာရောလမ်းထွက်တာရောဘယ်ဝဲသွားကျွန်တော်ကတော့ဒီအပြာဝန်ဆက်ကတော့ကျွန်တော်ဝင်နေမှာပဲကျွန်တော်တောင်းဆိုနေမှာပဲပေါ့နော်ဒီနိုင်ငံသမားတွေကိုမလွတ်မပေးချင်းနိုင်ငံသမားတွေလွတ်ပေးမှာမဟုတ်ဘူးမြန်မာနိုင်ငံပြည်တွင်းငြိမ်းချမ်းရေးမရမချင်းပေါ့ဗျာနော်ပြည်တွင်းငြိမ်းချမ်းဆိုတာတော့အခုဟိုရှမ်းပြည်နယ်တောင်ပိုင်းမြောက်ပိုင်းပေါ့နော်ဟာလာဟိုစသည်ဖြင့်ပေါ့ပြည်နယ်ဆိုရင်ခုနှစ်ပြည်နယ်လောက်ရှိတာဟုတ်နော်ဟောကူကန်ပေါ့နော်အဲ့ဒါကြီးကစသူကဟိုငြိမ်းချမ်းရေးဆိုတာမရှိသေးဘူးဗျာနော်သူတို့တကယ်အမျိုးသားပြန်တဲ့တင်ညာရေးကိုဒီမြန်မာနိုင်ငံလိုချင်နေဆိုရင်ပေါ့နော်ကျွန်တော်အထင်ပေါ့ဗျာကျွန်တော်သုံးသပ်တာနိုင်ငံသမားတွေအများဆုံးပြန်လှုပ်ပေးမှရမယ်လို့ကျွန်တော်ထင်တယ်ပေါ့နော်အဲ့ဒီနိုင်ငံသမားတွေကမှပြန်မလှုပ်ပေးသေးဘူးဆိုရင်တော့ဟာကျွန်တော်ကတော့အပြာခံပဲဆက်ပြီးတော့ကျွန်တော်စူးစမ်းနေမှာပဲကျွန်တော်လုပ်နေမှာပဲလို့ကျွန်တော်ပြောချင်တယ်ပေါ့